မင်္ဂလာပါရှင်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကနေအောက်တိုဘာလ15ရက်ဒီကနေ့နေ့9နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တာမိုင်းတို့တွင်တိမ်တင့်တင့်မှတိမ်ထူတဲ့နေပြီးကြံမင်္ဂလားပင်လယ်အော်တွင်တိမ်နေငယ်ဖြစ်ထွန်းနေပါမယ်။ထူးခြားတဲ့အခြေအနေတည်းအနေနဲ့ဒီကနေ့မြမစံတော်ချိန်9နာရီခွဲချိန်တိုင်းထွက်ချက်များအရတောင်တရုတ်ပင်လယ်ပြင်တွင်ဖြစ်ပေါ်ခဲ့တဲ့အပူပိုင်းမုန်တိုင်းဆွန်ကာဟာရှင်းနေတဲ့အစောပိုင်းတွင် BNN နိုင်ငံအလဲပိုင်းကံကြီကိုဒါနဲမြို့အနီးမှာဖျက်ချော်ဝင်ရောက်လျက်ရှိပါတယ်။အဆိုပါအပူပိုင်းမုန်တိုင်းဆွန်ကာဟာအနောက်ဘက်သို့ဆက်လက်ရွေ့လျှားပြီးကုန်းနီးမုန်တိုင်းငယ် Land Depression ဖြစ်အာရုံသွားပြီးနောက်လာအိုနိုင်ငံပေါ်သို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့တနင်္လာနေ့တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာအနှံပြပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့တွင်နေရာဆက်စိတ်နေပြီးတော့ရှမ်းပြည်နယ်အရှေ့ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့တွင်နေရာကျကျနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာကွက်ကြားမိုးထချုံရွာပြီးတနင်္လာနေ့တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ရိပ်မိုးကြီးနိုင်ပါတယ်။ရွာရံရုံပြည့်ဖြစ်ပါတယ်။မြမပင်လေပင်တွင်လှိုင်းအနေငယ်မှလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြမကဲရန်တလျှောက်နဲ့ကမ်းလွန်ပင်လေပင်တို့မှ၃ပေမှ၆ပေခန့်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်ကတော့မြမနိုင်ငံအောက်ပိုင်းဒေသများတွင်မိုးပိုလာနိုင်ပါတယ်။နေပြီးတော့ရန်ကုန်မြို့နယ်နီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထချုံရွာပါမယ်။ရွာရံရုံပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်နီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထချုံရွာပါမယ်။ရွာရံရုံ80ဖြစ်ပါတယ်ရှင်။